ညောင်တော့မြို့နယ်စားမလို့ကျေးရွာအနီးကမြေကမ်းပါပြိုကျတာတွေကိုမိုးရသည့်မြေရေမတက်ခင်ကာကွယ်ရေးလုပ်ငန်းတွေလှုပ်ဆောင်ဖို့ရှိမရှိမေးခွန်းကိုညောင်တော့မြို့နယ်မဲဆန္ဒနယ်အမှတ်နှင်းလွှတ်တော်ကိုစလဲဦးကျော်ဆန်းကတိုင်းဒေသကြီးအစိုးရလွှတ်တော်မှမေးမြန်းခဲ့ရမှာဝန်ကြီးကအခုလိုပြန်လည်ဖြေကြားလိုက်တာဖြစ်ပါတယ်။ရောင်ဝတီရလာကြီးဆိုတာအချက်ချာတရားတွေဖြစ်ရှိခြင်းရောင်ဝတီရလာကြီးနဲ့မြေကမ်းပေါ်ဝင်မှာနောက်ဆယ်လေးခုနှစ်ကနေပြီးတော့ပြန်ပြချောက်ကပြေးခဲ့တာတည်ရှိခြင်းစတဲ့အချက်များကြောင့်မြေကမ်းဒီနေ့ကဝေရုံနဲ့ဆောင်ရတော့တဲ့နိုင်ငံအထူးတော်ရည်ရှိပါတယ်။နောက်ဆယ်မှာ16ခုနဲ့တိုင်းဆိုင်ဘူလာပြည်ပြည်ရံဝင်နဲ့နောက်ဆယ်မှာ16ခုနဲ့တိုင်းဆိုင်ပြည်ဆွေရံဝင်များရရှိတင်ပြတောက်ခံခဲ့တော်လဲအဲ့ဒီအရံဝင်များရှိတဲ့အတွက်ကျွန်တော်ကဝေရုံကများဆောင်ရပေးနိုင်ရည်ရှိပါအဲ့ဒီမေကွန်ကိုဖေဝါရီလ9ရက်နေ့မနက်မှာပြုတ်လုတဲ့ဒုတိယအကြိမ်အေယော်ရီတိုင်းဒေသကြီးလွှတ်တော်စတုထပုံမှန်အစည်းအဝေးစတုထနေ့မှာမေးမြန်းခဲ့တာဖြစ်ပြီးညောင်တော်မြို့နယ်စားမလောက်ကျေးရွာကမြေရေတိုက်စားမှုအခြေအနေကကျေးရွာသူကျေးရွာသားတွေအတွက်စိုးရိမ်ရမယ့်အခြေအနေတစ်ခုမှရှိနေတာပါမြေရှောင်းရင်ဆက်လက်ဖြစ်ပေါ်နေရရှိရာအခြေမီကာဝယ်ခြင်းညပြုတ်လုနိုင်ခြင်းမရှိပါကလာမည့်မိုးကာလမြေရေကြီးရေပင်ကန်နေပေးရှိဘုံတော်ကြီးအကြောင်းနှစ်ကြောင်းဇေဒီပထိုးများနဲ့အခြေခံမူလာတန်းကြောင်းတစ်ကြောင်းနှစ်ဖက်ဇေယျကြီးနဲ့လူနေအိမ်များကိုနဲ့ရကုန်ကားလမ်းမကြီးကိုပါဆက်လက်တိုက်ခိုက်ဖြတ်စည်းလာနိုင်ပါသည်။ညောင်တုံးမြို့နယ်စားမလောက်ကြီးရွာဟာရန်ကုန်ပဋိပန်လမ်းမကြီးနဲ့ပန်းလိုက်မြေကြားမှာရှိပြီးအချက်ကြာကြတဲ့ကြီးရွာကြီးတစ်ရွာဖြစ်ပါတယ်။အဲ့ဒီနေရာမှာမြေရေတိုက်စားနေတဲ့အတွက်ရန်ကုန်ပဋိပန်လမ်းမကြီးနဲ့မြေကမ်းအကွာဝေးဟာပေ600ခန့်သာရှိတော့တာပဲဖြစ်ပါတယ်ရှင်။